ဒုတိယအကြိမ်မြောက်အမျိုးသားလွှတ်တော်ပထမပုံမှန်အစည်းအဝေးဒုတိယနေ့ကိုတော့ဒီကနေ့ဖေဖော်ဝါရီလ၄ရက်နေ့မှာမြို့သားလွှတ်တော်စီဝေခမ်းမဆောင်တွင်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့အဖွဲ့ဝင်15ဦးစီပါဝင်တဲ့ဥပဒေချမ်းကော်မတီနဲ့ပြည်သူ့ငွေစည်းကော်မတီကိုတော့မြို့သားလွှတ်တော်ဥက္ကဋ္ဌကဖွဲ့စည်းပေးခဲ့ပါတယ် ဒီတော့ဒီလူဒါတော့ဥပမာပြောတာပေါ့နော်တကယ်တော့လုပ်ပြီဆိုရင်တော့ကျွန်တော်တို့အများကြီးတွေ့ပါပါဥပမာကျွန်တော်အိုင်ဒီယာနဲ့ဆိုရင်တော့ဟိုအကျဉ်းတော်ဥပဒေစသဖြင့်ဒါတို့ရောစီစီပြီးတော့အတီးပြုရပါပေါ့ဥပမာကျွန်တော်အိုင်ဒီယာနဲ့ဆိုရင်တော့ဟိုအကျဉ်းတော်ဥပဒေစသဖြင့်ဒါတို့ရောစီစီပြီးတော့အတီးပြုရပါပေါ့
ဒီလိုအဖွဲ့အစည်းလိုက်တဲ့ကော်မတီနှစ်ခုရဲ့တက်တမ်းမှာတော့လွှတ်တော်ရဲ့တက်တမ်းနဲ့အညီဖြစ်ပြီးလွှတ်တော်ဥက္ကဋ္ဌကတနည်းအတွင်းကော်မတီရဲ့ဆွမ်းဆောင်ရည်ကိုပြန်လည်တုံ့တက်ခါအဖွဲ့ဝင်တွေကိုလဲလှယ်မှုပြုလုပ်နိုင်မှာဖြစ်ပါတယ်။